ရာတပည့်တော်ယောသေလေးမြတ်စွာရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာဖရာတပည့်တော်တို့ဆရာတော်ဖရာထံမှ၅ပါးသီလခံယူဆောက်တည်၍ဆရာတော်ဖရာမှဟောကြားချီးမြှင့်တော်မူအပ်သောတရားဒေသနာတော်မြတ်များ나ယူကြည်ညိုရန်ဖြစ်သည့်အတွက်ဆရာတော်ဖရာမှ၅ပါးသောသီလတော်မြတ်တို့ကိုချီးမြှင့်ဝေဒနာတော်မူပါရန်ယောသေလေးမြတ်စွာရှောက်ထားအပ်ပါသည်ဗျာကြွားရောက်လာတော်လူရှင်မိသားစုများနဲ့တကွာတရားချစ်ခင်သူတော်စင်အပရိသအပေါင်းတို့မှငါးပါးသီလခံယူလျှောက်တည်ရန်အတွက်ဩဃာတကတော်ကျိုးဖြင့်ညဉ့်ညာဖျားဖျားရွတ်ဆိုကတော်ကြပါကုန်သို့ခမညာဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံတပ္ပဒေါသခတိံသောပြတုကိုရောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတချေမချေဘုံကြီးမြောက်အောင်ဘုရားယရနာဘုရားယရနာသံဃာယရနာယရနာမြတ်သုံးပါးလို့ဘုန်းကြီးယေနဆရာတော်တို့အားယိုတိမြတ်တို့ရသောမိုး၍ရှိခိုးပူဇော်ဘုမြောင်းမန်လျှော့ကရောပါ၏ရှင်ဗျာသရှိဇမ္မာစေချမ်းသာ၍လိုရာဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေယံအနုငါဖရာမျက်ဆုံးယရနာတရားမျက်ဆုံးယရနာတန်ခါမျက်ဆုံးယရနာဤယရနာမြတ်သုံးပါတို့အားကျွန်သည်မြတ်နုလက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်ရောကရောချသောတက္ကိသကာရဝပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယတိအခါမှစ၍သရှိခြင်းဇမ္မာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည့်နေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားဟုခြင်းဉာဏ်ကြုပ်ကိုအာထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိင်ချုပ်ငင်းရမှာမြတ်နိဗ္ဗာန်သို့လျှင်မြတ်စွာဘုရားကိုစည်းကိုငှမျက်မှောက်ပြုလွယ်နိုင်ကြပါစေ။အဟံဗန္တိဣတရဏိနာသဟပိသတိလံသမ္မံယာစာမိအနုကံကတဝါလန္ဒီထမိဗန္ဒီဒုတိယံပိအဟံဗန္ဒီတိတရဏိနသဟပိသတိလံသမံယာစာမိအနုကံကတဝါတိလန္ဒီထမိဗန္ဒီတတိယံမိအဟံဗန္ဒေတိတရဏိနသဟပိသတိလံသမံယာစာမိအနုကံကတဝါတိလန္ဒေထဧဗန္ဒေယမဝဒာမိတံဝတိထမောတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိ
Tadiyambi Bodhantaranangi Sami, Tadiyambi Dhammantaranangi Sami, Tadiyambi Dhangantaranangi Sami. Tadiyambi Bodhantaranangi Sami, Tadiyambi Dhammantaranangi Sami, Tadiyambi Dhangantaranangi Sami. Tarena Kamanam Paripunam. Anadi Bada Viravni Tekhavarandamadhyami. Anadi Bada Viravni Tekhavarandamadhyami. Adena Dana Viravni Tekhavarandamadhyami. Adena Dana Viravni Tekhavarandamadhyami. Buddha Kami Tumi Sansara Viravni Tekhavarandamadhyami. Dawada Viravni Dekhavarandamadhyami. Dawada Viravni Dekhavarandamadhyami. Duramiraya Misapamadatthana Viravni Dekhavarandamadhyami. Duramiraya Misapamadatthana Viravni Dekhavarandamadhyami. Idame Tilam. Idame Tilam. Neibhanata. Visayo. Hodu, Pidrani, Nataha, Pinsa, Dilan, Daman, Darugan, Gandawa, Abamadi, Natambadita. Tadana donit natong aya chausenini, goza degret tondoya, sesebinit. Neon lavijo say, natong sashikunin, son la siya, tojanit. Yango nani da jimmy yango mute, tadana yini, yinjibu, wunyitana. Tadana do tunga jambuayi, usitana. Sawudiri bayman or drains in jimbabdilo adi. Tadana Buza Myamingala Diyar Ludo to the Mothering Kananai Shango Myo Domi Sande Ayesu Chayetu Maunama Mita Sumya I Amada Dana Dhamma Dana Apsipsi Hoja Ado Mati Myadu I Madhya Saka Amya Abayinkona Sekhon Diyar Dithanado Tinginya the one way in Kanagu, she won't know the king, Shinomia Piai. Magruna Gongo, I am you, Gadi Jupeso Ado. One and a banana, Adida, Gadha, who is so good, Jimson, Satinya. Yogaba Godi, he be a bemi, and Galangarondo, Dido Gerani. Kirangedo loka hidaya natho namo ma garuni gada dada. Yo natho viniya miyazwa dadawa I. Chanda si bwa lula daunda kumbhaun khadabhi. Natha mnyinya chinshino miyapayadi. Kaba Godi Hibi Gregava, ye dread the child of ye no lay. Abe mea ye dread dine, da Fabia jinga, Messon, my mother. Galanly adinche, the nigova, she jado, galabalo. Loga hidaya dada loga e, a josiva longa. Adido gerani osa at the chile inga. Midanji madami dan in the tazani sonyanyi hu. Chedita wenga de su long kayeno murogo. Grondo piyabji yanyi dan joko atudo muyadi psivi. Kiran lechim yellow at the song de yen alone say wanguro I be manyendo. Kadawa dananjim pamya swa yaudo mugaya shalivi.
Mahagaruni gandanda dewa mya yinwe ta gedu tana chikhi ma garuna shim shiddo mudo. Dada na tada winiya mya swa tadwa yi. Chan la si ba lola daun da kumbhaun khadabhi. Nata mnyinya tu shindo mya phaya a. Namo yudhi bhyam bhyam manguliya vi. Karoyo jo shikho jindi. Atube vedu sinzi mandui pshimba siddhati. Mathe miyandui madhiya saka miya. Apain khunna sekho. Yavuraya dvita waka. Mathe miyandiha. Mimiro kura diyarama chintong lu. Diyaru diyamnyati yashi lara ne patte pino. Madhiya saka miya ko. Pyocha ke jara shitepo. E pyocha raha. Mimiye, jineya dengari, bioja rapsi di itu aja. Terus buat nih sesan ini, jangan diari. Bioja rapsi di itu aja. Tambahnya tambah tuh nyimu mesiu. Kau itu dari tuh cumbi diari mau jasi doa jari, mati mati ya, mati ya dengari. Naya mata jaya dapsi. Kau buat malave, kau ya mati ya. ဖြစ်ပြမြောက်အကြောင်းပြုပြီးအကောင်းဆုံးသုံးချပြီးမိမိရဲ့ဘဝဆင်းရဲဒုက္ခလွတ်မြောက်ရေးဆိုတော့ကျိုးပန်းအထောက်ကြရမှာဖြစ်တယ်။ဒီကနေ့အပိုင်း 56 မာနာမဆိုတဲ့နာမည်တွေကပိဿဝဂီ၅ပါးထဲမှာလည်းပဲကွန်တေညဝဘဗတ္တိယမဟာနာအတ္တစီဆိုပြီးတော့ပိဿဝဂီထဲမှာလည်းမဟာနာမဆိုတဲ့ပဋိဓမ္မပါတယ်။ဒါပေမဲ့လို့ဒီမတ္တယစကားပြောတဲ့ပဋိမြတ်ကတော့တပည့်စัจကြတဲ့မှာပါတယ်ပိဿဝဂီထဲကမဟာနာမမထေမဟုတ်ဘူးအမိတို့အမိတူနောက်တစ်ပါးသာဖြစ်တယ်လို့ မတားမှာဖြစ်တယ်။နမိတုဆိုတာမရှားဘူးလေမြန်မာပြည်မှာပို့တူတာလည်းရှိသေးတယ်။ဥလ္လဆိုတာရှိတယ်လို့ဒေါလလည်းရှိတာ။ဥဝင်းရှိတယ်လို့ဒေါဝင်းလည်းရှိတာ။နော်။နမိတုတွေကပြည့်နေတာအမျိုးသားအမျိုးသမီးအဲ့ဒီမှာလည်းပဲမဟာနာမဆိုတဲ့အမည်နဲ့မတ္တရာစကားသူပြောတာလေးကဘာတော့ဆိုတာသူ့မတ္တရာစကားကိုအရင်နားထောင်ကြည့်အောင်။ အင်းတော်ဝဟေယတိပပတိနဘဟုကုတ္တသတန်လကိကေနနေသာရကေနဂိရိနာယသတိနာပရိစရိနာလို့သူပြောတဲ့စကလုံးလေးတွေတစ်ခုစီတစ်ခုစီသူ့ဘဝမှာတွေ့ရှိလာတဲ့သူနဲ့ပတ်သက်တဲ့အချက်ကလေးတွေကိုပြောတာတကယ်ကတော့ရိုးရှင်းရှင်းလေးပဲလူတိုင်းလူတိုင်းဟာဘဝဆိုတာရှိတယ်ပေါ့နော် သူပြောလိုက်တဲ့မတ္တရာစကားတရားတော်ဆန္ဒလားမဆမ်းဘူးလားဆိုတာတော့စဉ်းစားကြည့်ပေါ့နော်သို့တော်သူယင်တဲ့မတ္တရာစကားဟာတော့ဒီပုံစံနဲ့ပြောတာပဲရှင်အေတာဝဟေယသေးပပတိနာဘဟုကုဒ္ဒသတန်လကိကေနနေတာရကေနဂိရိနာ ရတ္တတိနပရိစရိနာလို့သူပြောတာသူကိုယ်သူကိုပဲမဟာနာမဆိုတဲ့ငါဟာလက်ထုပ်ပင်နေနဘဲပင်နေပေါက်ရောက်စီကားနေတဲ့ဆေးပင်နေများစွာရှိတဲ့ အဲ့ဒါမှလှပပြီးတောချုံကနားတွေနဲ့တင်းအောင်တင်းနေရှိနေတဲ့ဟောဒီနေသားတကားဆိုတဲ့တောင်ကြီးကနေပြီး
ส่งขวายาเลยไหมสวดได้สักคำที่เดวิดก็พูดตู่เดวิดก็แต่ยันต์บอกมาบ้านเดนุชีบอกเนาะตัวโตตู่หาดีเกินแต่ยันต์บอกเนี่ยพูดได้สักคำตู่เดียร์จีนนี่เนี่ยก็นี่ตาเรก้าสวดได้ตามพิษเอริตามาผู้รันเซเว่นนี่เลยบอกเด้อธุเถินดาวมอมาล้วนชုံนี่ล่ะတော့လက်ထုတ်ပင်နေနဘဲပင်နေအဲ့ဒီပင်တွေကလွှမ်းခြုံထားပြီးတောခြုံကနာတွေနဲ့စိန်လန်းစုပ်ပြေးနေတဲ့နေတာရကဆိုရဲတောင်ထွတ်ကြီးအဲ့ဒီတောင်မော့တက်ပြီးတော့သူဟာဒီစကားကိုပြောတာဖြစ်တယ်ဒီလိုပြောရခြင်းအကြောင်းလေးကသူကတောင်ထီမြို့မှာတောင်ထီမြို့ကပုံနာလူမျိုးပြမနာလူမျိုးတူဖြစ်တယ်အရေးရောက်တဲ့အခါကျတော့တောင်ထီမြို့ဆိုတာမြတ်စွာဘုရားကြာရှည်စွာသရဉ်သုံးတဲ့နေရာဖြစ်သည့်အတွက်ကြောင့်အခါခွင့်တင်တဲ့အခါမှာဘုရားကြောင်သွားပြီးတရားနာခွင့်ရတဲ့မျိုးတစ်မျိုးဖြစ်တာပေါ့ရသဗျာဟာသာဝတိမျိုးကိုမိပြုပြီးတော့နှစ်ပေါင်းအစိမ့်လောက်သရဉ်သုံးနေထိုင်ခဲ့တာဟုတ်အဲ့တော့နေထိုင်ခဲ့တဲ့မျိုးမှာတနေ့မဟုတ်တနေ့ရသဗျာစီရောက်ရှိပြီးတရားပွဲသွားပြီးတရားနာမိတယ်ပေါ့နော်လောကမှာတစ်ခါတခါတကြိမ်တစ်ခါလုံးလိုက်တာလေးရလည်းပဲကို့ဘဝမှာအမတ်တမဲလူထင်ရပေမဲ့အမတ်တရားလေးတွေဖြစ်သွားတတ်တယ်ပေါ့ရသော်ဘုရားရဲ့တရားကိုနားလဲရတဲ့အခါမှာသူဘာဖြစ်လာလို့ဆိုယုံကြည်ချက်တွေတူပွားလာတယ်ရသော်ဘုရားဟောတဲ့တရားပေါ်မှာယုံကြည်မှုတွေသူကိုယ်သူစိတ်ဝင်စားမှုတွေဒီတရားတွေဟာမှန်နေဒီဆုံးမတရားတိုင်းငါလိုက်တာလုံးရမှာဖြစ်တယ်အခုလက်ရှိရထားတဲ့လူဘဝမှာတမိုးရှိဖို့လိုအပ်တယ်စားလိုက်အိတ်လိုက်သွားလိုက်လာလိုက်နဲ့ဘဝတစ်ခုဟာဆုံးသက်သွားနိုင်တယ်လူတိုင်းလူတိုင်းဟာဘဝတစ်ခုဆုံးသက်မှာပဲဖြစ်တယ်သို့သောဆုံးမသက်ခင်အမျက်ကပါရလိုက်တယ်ဆိုတာအရေးကြီးတယ်ပေါ့နော်အမျက်မရပဲနဲ့နေစင်းနဲ့အမျက်ကိုယ်အတွက်မှာတမိုးမတက်တဲ့အရာတွေနဲ့ပဲအချိန်ကုန်သွားလို့အရွယ်လွန်လို့ဦးမေးမဆွမ်းဖြစ်သွားတဲ့အခါမှာသိဆုံးရမှာပဲဖြစ်တယ်။လူတိုင်းလူတိုင်းဟာတနေ့မဟုတ်တနေ့သိဆုံးခြင်းနဲ့ရင်ဆိုင်ရမှာဖြစ်တယ်။ခန္ဓာကိုယ်ကြီးရထားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာခန္ဓာရထားတဲ့ဆိုကြတဲ့ကယောဂရထားတာမြတ်စွာဘုရားကိုယ်တိုင်ကဓာဝိတ္တိထားဖို့လို့မြတ်စွာဘုရားကိုယ်တိုင်ကဆုံးမထားတာရှိတယ်။ယောဘိခွေရူပတ္တဥပ္ပါရောဒုက္ခတိသောဥပ္ပါရောရုပ်ခန္ဓာကြီးခန္ဓာကြီးရထားတာရုပ်ဝေဒနာသင်ညာသင်္ခါရလို့ဆိုရက်ဝိညာဉ်လို့ဆိုရက်ခန္ဓာ၅ပါးရထားတာဟာဒုက္ခကြီးရထားတာပဲခန္ဓာ၅ပါးဖြစ်လာခြင်းဟာဒုက္ခဖြစ်လာခြင်းသာဖြစ်တယ်ဒုက္ခဆိုတာကြုံတွေ့ရမဲ့ဒုက္ခတွေကအလွန်များတယ်လူဘဝမှာသာဝရကျမ်းမာနေတဲ့လူဆိုတာမရှိဘူးသာဝရနုပြိုနေတဲ့လူလည်းမရှိဘူးအေးကျမ်းမာတဲ့အခိုက်အခါအခိုက်အကာလလေးမှာကျမ်းမာမှုကိုအကြောင်းပြုပြီးတော့ပျော်လိုက်ပါလိုက်စားလိုက်တောင်းလိုက်နဲ့ဒီလိုအချိန်ကုန်သွားလို့မကျမ်းမာမှုရောက်လာတဲ့အခါမှာဘာမှလုံးနိုင်မှာမဟုတ်ဘူးထို့တူပဲမအိုခင်ကိုအယိုးကိုတည်ပြီးတော့လှုပ်ရှားသွားလာနိုင်တဲ့အချိန်လေးမှာမကြိုးစားဘူးဆိုရင်တနေ့ကျတော့အိုင်းနေကုန်ခန်းပြီးတော့လူဟာယောပါလာတာဆိုတာဓမ္မထင်ရှားလူတိုင်းလူတိုင်းဟာအသက်အရွယ်ရလာပြီဆိုလို့ရှိရင်အင်အားတွေဟာထိုက်လျော့ယောလာငယ်ငယ်တုန်းကလူမဟုတ်တော့ဘူး
红衣肉嘞，个个都是差米嘞，咩啦？人家本身呢，冇好多。我们那位出来干嘛？过来过去也是，过这个南朝母路出来。这边是南京那边，后边要钱要多了。过南来的车道，桥边了，都该要多呢。过来个那边，要钱来，要多压多了，好多。车道个来，南京来，南路压了，都到路里还塞死你了。过六月工片得六天的假，我好苦。阿姨，你公看哪位？哪位进哪位？说了些，小家哪的哈的娃娃呗，哦，路里也的娃娃小家啦。我这个因阿庙里哈，龙王不是了。我这个因阿里，不是的这家。我们人有钱哈，你比如阿龙，我偏西边的多啦，偏的。路来路来呀。我这个拉拉爸爸，努努表表是家多嘞，但也积了了些，有时候积点那边够要了，不如得来呢，不得来不。虽然说嘞，这样个努表情我路也撇西多，撇西了看了下嘞，看了下呗。这都为偏离说嘞，你们讲嘞，小个为了那压钱下来呗。咱们母说的，亲戚关系的苦，确实不来他们，确实断了。家里个交没有味道，如何？咱们母的来了，送兄多家的。没人拿了，第二批说的去嘛了。看那个鸡毛布没多啊，天天上小米。现在你要听他的，谁为他说的？小弟呀，男的呀哈，上小那年没洗澡呗呢，秋年大雨说了些，看那估计啊，葫芦在心里的喽，地毯里的毛布，洗完澡说的，啊，但也天天上小木没洗脸看，冬也老说了些，都看那个跑多了，小鸡啊。冬夜了，他来比说了些，亚的乌鲁来，可看到，方面呢，土壤路、巴路里呢，搞个家的包，然后你就说，多多呢，绿叶小看那过去啊，小别生也撇多了，这送大米、鸡尾大个，秋年大米出来干嘛？阿罗，前年买的棉袄送了大米。小别生面本来哎呀嘞，你他们有要有面么个？看那个话，这些面包薄，没得里些阿里皮拉的还熟了。大家我都没说别家了，我喏。太平公啊，买带买包你知道吗？没没说的了。路看那个叫那那，他说没说别啊，没没说人阿里太平啊，没买包呢，收到呢。如果我带不他，我没学来。但是我们说，是伟大耶！从小木根多难呢，对不对呢？对耶，看那国家有缘有生多阿比罗，没得意思呀！我讲呢，那你偷乱比，不如嘛，那么个钱啊？那康贝亚的那他们有苦要多少钱的不？大家木，得钱的样个来呗。哎，以前你讲你们那家伙偏西边的多了，不话说了，哎，留多嘛呗？哎，留多来看嘛？但不留出来，我要往修养嘛偏的嘛。要说人家的阿妈的个好家来看嘛，马哈那马说的，别人在碰那，哪讨厌哪讨厌，好的，努力下，我们拿路线。阿苦路外边没，小家伢拉路线嘞，阿苦路外边家没，得送多远嘞呗？阿苦路外边家妈没路熟啦，没欧根，没那根，没地根，我哈打木西的要，要就是阿头嘛，得没路熟嘞，兄弟姐，阿苦都爷爷妈些包啦，
အဲ့ဒီယုံကြည်မှုကိုအကြောင်းပြုပြီးတော့ယုံကြည်မှုကိုအကောင့်ထဲပေါ်ဖို့အတွက်မိသားစုဝါမှာမနေတော့ပဲနဲ့သူဟာပိုင်ဆိုင်မှုတွေအလုံးကိုစွန့်လိုက်တယ်စွန့်ပြီးတော့ယဟန်ဝတ်လိုက်တယ်မြတ်စွာဘုရားထံတရားနည်းကိုတောင်းပန်လျှောက်ထားပြီးမြတ်စွာဘုရားဟောကြားတဲ့အတိုင်းသီလကိုခြေခံလို့တမာရီကျင့်စဉ်ကျင့်နေပြီးတော့ဝိပဿနာတရားကြိုးစားအထုတ်ကျိုးစားအထုတ်တဲ့အခါမှာလူစိတ်ဆိုတာတော်တော်ခက်တယ်တော်တယ်မှာသွားပြီးသူတရားထုတ်တဲ့အခါမှာသူစိတ်ကသူမနိုင်ဘူးအတွေးတွေဟာခေါင်းပေါ့ခေါင်းထဲမှာရောက်လာတယ်ဘာတွေအတွေးတွေရောက်လာတော့ဆိုပြောရမယ်ဆိုရင်လူဆိုတာအတွေးရောက်တယ်ဆိုတဲ့အချိန်မှာငါထွက်လာမိတာညာမှားပါလားအိမ်ကလူတွေများဘလို့နေကြမလို့ငါပစ္စည်းတွေလည်းငါအကုန်စွန့်ခဲ့ပြီခုချိန်ပြန်သွားငါဘာမှလက်ကျန်မရှိတော့ဘူးဆိုတော့အတွေးတွေကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့အတွေးတွေကိုလည်းလွတ်ဆုံးရှုံးသွားမှကိုစဉ်းစားလိုက်တဲ့အခါငါလက်ကြည့်ဘာမှမရှိတော့ဘူးနောက်စီပဲရှိတော့တယ်အိမ်ပြန်သွားလို့ရောဖြစ်မလားဆိုတော့အတွေးတွေအဲ့ဒီလိုလောဘနဲ့တွေးတဲ့အတွေးတွေဝမ်းနဲ့ကြေကွဲမှုအတွေးတွေနဲ့ကပ္ပထအာယုံပေါ်မှာစိတ်မရောက်ဘူးသူအဲ့လိုဖြစ်လာအဲ့လိုဖြစ်လာတဲ့အခါမှာသူအန်တီးပြီးတော့အန်တင်းပြီးအန်ချိတ်ပြီးတဲ့အခါဒီလိုအခြေအနေဆိုးတွေနဲ့ဘဝမှာငါနောက်ကျောင်းပြန်လှည့်သွားမယ်ဆိုရင်သီရာဟကောင်းသေးတယ်ပေါ့လောကလူတဟာဆုံးလွတ်ပြီးအလုံးလုံးလာတဲ့အခါမှာနောက်ကျောင်းပြန်လှည့်ဖို့ကခက်ခဲတယ်တစ်ခါတစ်ခါကြာစာချုပ်တွေကလည်းအကုန်ဖြတ်ပြီးသွားပြီမရှိတော့အဲ့တော့နောက်ကျောင်းပြန်လှည့်လို့မရဘူးဆိုတောင်ပေါ်တက်တယ်တောင်ထဲကြီးပေါ်တက်ပြီးတော့နေသာရကဆိုတဲ့တောင်ကြီးဟာအလှပရိတပင်းနေပန်းနေပွင့်နေတယ်ခြုံနေနဲ့တောင်လေးဟာထီထီကြီးအဲ့ဒီတောင်ခြေမှာသူတရားအထုတ်နေတော့တောင်ထိပ်ပေါ်တက်လိုက်တယ်သူအကြံကတော့တောင်ထိပ်ပေါ်တက်ပြီးတော့သူလိုချင်တာမရရင်ဘဝကိုဆုံးသက်မယ်တောင်းပေါ်ခုံချမယ်ခုံချတာခုမှမဟုတ်ဘူးเนาะခုခေတ္တပူခေမိလာတာပေါ့ဆက်ရှိတက်ကခုံချတာတို့တဏှာပေါ်ကခုံချတာတို့တိုးတိုးခုံချရခြင်းအကြောင်းကတော့မတူကြဘူးပေါ့ तू ကတော့ဒီလိုကိုလှုပ်ချင်တဲ့တရားသူကိုရချင်တဲ့တရားသူတရားမြတ်မရရင်သေတာကောင်းတယ်ဆိုတဲ့အတွေးဟာမာယွဲ့တဲ့အတွေ့တစ်ခုဝင်လာခြင်းသာဖြစ်တယ်ပေါ့လူတွေမှာမာယွဲ့တဲ့အတွေ့တစ်ခုကြောင့်မို့လို့ကိုယ့်ကိုတတ်သိရဲဆိုတာဖြစ်တယ်အဲ့တော့ယဟန်နေမှာလည်းပဲကိုယ့်ကိုတတ်သိရဲဆိုတာမျိုးတွေရှေ့ကရှိတယ်စူးစိုက်ဆိုတာအားလုံးမရှိတယ်နော်ခန္ဓာကိုယ်ကြီးပေါ်မှာစိတ်ပြည့်ငြိမ့်ွေလာပြီးဘဝတန်တရာကနေလွတ်မြောက်ခြင်းနဲ့ရှိလာတဲ့ဘဝကြီးကိုယုံမုန်းလာတယ်အဲ့ဒီအချိန်မှာကိုယ့်ကိုတတ်သိဖို့ကြိုးစားလာကြတယ်မှန်တယ်လားဆိုမှားတယ်အဲ့ဒီလိုလုပ်တာအဖြေမဟုတ်ဘူးပေါ့သူဟာလဲကိုယ့်ကိုတတ်သိဖို့ချိုးစားရင်းကနေပြီးတော့သူ့ကိုယ်သူတိုက်တွန်းတယ်အခုလိုကိလေသာတွေကင်းအောင်မလုံးနိုင်ဘူးဆိုလို့ရှိရင်မင်းတောင်ပေါ်ကနေခုံချလိုက်တာကောင်းတယ်ပေါ့အဲ့တော့ဒီကိလေသာတွေအန်ချိတ်ပြီးတော့နောက်ဆုံးတစ်ချိန်တိုက်ပွဲဝင်တဲ့အနေနဲ့သူ့ရင်ထဲမှာရှိတဲ့အတွေးတွေကိုဖြောက်ပြီးတော့ဝိပဿနာချင်းစဉ်ကိုအတင်းပြီးတော့ကျင်းလိုက်တဲ့အခါမှာသူကအနိုင်ရသွားတယ်အဲ့ချိန်လေးပါနော်အနိုင်ရသွားတဲ့အခါမှာသူလိုချင်တဲ့အဆင့်ကိုရောက်သွားအနိုင်ရသွားတဲ့အခါမှာသူ့ကိုယ်သူချိန်ဝါပြီးတော့ပြောတဲ့စကားလေးအနိုင်မရခင်ကတောင်ပေါ်ကခုံချမလို့ကြိုးစားတဲ့အချိန်မင်းအခုလိုမမမကန်တဲ့အတွေးတွေနဲ့ခိလိတာတွေမှာနေမျောနေမယ်အတွေးရင်ကြောထဲမှာမျောနေမယ်ဆိုရင်အခုလိုလှပတဲ့ဗမျိုးစုံပွင့်နေတဲ့ဟောဒီတောင်ကြီးကနေမင်းစွန့်ခွာရလိမ့်မယ်စွန့်ခွာမှတင့်တော်တော်မယ်ဒီတောင်ကြီးကိုလွတ်လွတ်ဆုံးရှုံးရလိမ့်မယ်ဒီတောင်မှာမင်းမနေသင့်တော့ဘူးလို့ပြောလိုက်တဲ့စကားသူ့အတွက်ဟာနောက်ဆုံးတိုက်ပွဲဝင်ဖို့အတွက်အ
อาเดสยาสกาตะคุဖြစ်ပါတယ်ตําบกุรย์ก็ဖြစ်ขึ้นมาဖြစ်มาปอเนาะตุ่ด้วยก็ละนาวซงโจษาอัธรขึ้นมาဖြစ်တယ်ဒီတခါအောင်းရင်အောင်းမအောင်းရင်မင်းอภิทัพเพလို့ဆိုတဲ့အဓိပ္ပာယ်ပေါ့เนาะမရရအောင်လုပ်မယ်နှောင်ရိုးတိုက်ပွဲလို့ခေါ်တယ်မြန်မာသမိုင်းမှာကြာအလုံးကြာဘူးရှင်တော့ကြာဘူးကြလိမ့်မယ်ဘယင်းတော်နောယထာစစ်သားဘောကတပင်ရှိထီးရဲ့လမ်းအောင်မှာနေတဲ့အချိန်တော့နောင်ရိုးတိုက်ပွဲဆိုရှိတယ်နောင်ရိုးတိုက်ပွဲဆိုတာဟိုဘက်ကန်းကိုဖြတ်ကူးမယ်ဖောင်နေလေတွေနဲ့ဖြတ်ကူးပြီးတဲ့အခါအဲ့ဖောင်နေကုန်ဖြတ်ဖောင်နေဖြတ်ပြီးတော့ရန်သူနဲ့တိုက်မယ်သူကနောက်ပြန်မဆုတ်အောင်နောက်ပြန်လဲဆုတ်လို့မရတော့မြစ်မြေကြီးဖြစ်နေပြီမြစ်ဟိုဘက်ကန်းကိုကူးပြီးတော့အသေးခံတိုက်ရသူကဘာပြောလဲဆိုရင်အဲ့ဒီချိန်မှာငါတို့ဒီတိုက်ပွဲရှုံးလို့ပြန်သွားလဲအသက်ခံမှာအဲ့တော့နိုင်အောင်တိုက်မယ်ဖောင်နေဖြက်နောက်ကြောင်းဘယ်သူမှမလှည့်ရဘူးအကုန်လုံးအပြည့်သက်တိုက်ပွဲပဲပြည့်သက်တိုက်ပွဲဆိုပြီးတော့အခဲပြီးတိုက်လိုက်တဲ့အခါကျတော့သူတို့ကအနိုင်ရသွားတယ်။အဗဒါစင်အားကြီးတဲ့တက်ကြီးကိုသူတို့ကအနိုင်ရလိုက်တဲ့အခါအဲ့ဒီဟာနာမည်ကြီးသမိုင်းမှာမှတ်တမ်းတင်ထားတဲ့နောင်ရိုးတိုက်ပွဲလို့ခေါ်တယ်။နောင်ရိုးတိုက်ပွဲဆိုတာဖောင်ဖြက်ပြီးတိုက်တာ။နောက်ကြောင်းပြန်လှည့်လို့မရဘူး။ဥပမာမယ်တရားရှိတယ်။ဟိုဘက်ကိုကူးလိုက်တယ်။ကူးပြီးဒီတရားကိုချိုးလိုက်။ပြန်မလှည့်ရဘူး။ကတ္တမမြတ်စွာဘုရားလက်ထက်တုန်းကလည်းယဟန်တော်ခုနှစ်ပါတောင်ထိပ်ပေါ်တက်လိုက်တယ်။တောင်ထိပ်ကကြောက်တုံးကြီးမမတ်ကြီးလေကားနဲ့တက်ရတယ်။တောင်ထိပ်ပေါ်ရောက်တဲ့အခါကျတော့ကဲယဟန်နာမဖြစ်မချင်းဒီတောင်ကဘယ်သူမှမဆင်းဘူး။သဘောတူကြလားတူတယ်ဆိုတဲ့အခါမှာလေကားကိုကန်ချလိုက်တာဘယ်လိုမှဆင်းလို့မရတော့ဆင်းနေသေးမှာပဲတောင်ပေါ်ခုန်ချဖို့ပဲရှိ။အဲ့ဒါလို့ကန်ချပြီးတရားထုတ်တာဒါလည်းနောင်ရိုးတိုက်ပွဲပဲအပြည့်သက်သူလည်းပဲတောင်ထိပ်ပေါ်ကအရှင်ဆင်းရမလားအသေးဆင်းရမလားတရားဓုမရဘူးဆိုရင်အသေးဆင်းမယ်သူတရားဓုရလို့ရှင်အရှင်နဲ့ဆင်းမယ်အဲ့ဒါလို့တောင်ထိပ်ပေါ်မှာတက်ပြီးတော့အန်ကျိတ်ပြီးစူးစမ်းလိုက်တဲ့အခါမှာယန္တာဖြစ်သွားတယ်ဒါလေးကိုအမတ်တရားစကားအနေနဲ့သူကပြောတာဧတာဝဟေယတိပပတိနဘဟုကုဒ္ဒဇသံလကေနနေတာရကေနခိရိနာယသတိနပရိစရိနာအလုံးကိုလှပ်ပပြီးချက်တည်ရှိတဲ့ပါမျိုးစုံပွင့်ပြီးနေတဲ့ဆေးမျိုးစုံခတဲ့ဟောရိနေတာရကဆိုတောင်းကမင်းဟာဒီတခါမှတရားဓုမရဘူးဆိုရင်အပြည့်သက်ဆုံးခွာရလိမ့်မယ်ဆိုပြီးတော့ကြိုးစားလိုက်တာယန္တာဖြစ်သွားဒီလိုသူအတင်းပြီးတော့နောက်ဆုံးစ조사လိုက်တဲ့조사လိုက်ခြင်းသူ့ကိုကျိန်းဝါပြီးတော့ပြုတ်လုတဲ့စကားလေးကိုပဲအမတ်တရားစကားအဖြစ်ရှမ်းသာငါးထဲမှာဟောပြောခဲ့တာဖြစ်တယ်ဗော။ဒါကြောင့်မို့မထေရမြတ်တို့ရဲ့အမတ်တရားစကားမှာမဟာနာမမထေရရဲ့အမတ်တရားစကားဟာသူ့ကိုသူအတင်းပြီးတော့조사အထုတ်တဲ့နေရာမှာပြောတဲ့စကားပဲဖြစ်တယ်ဗော။အဲ့တော့ကိုလည်းကိုကိုအလုပ်တစ်ခုခုမအောင်မြင်ဘူးဆိုလို့ရှိရင်ရတိပြနောင်ရိုးတိုက်ပွဲတို့လိုဆုံးဖြတ်ရမယ်အနေအထားမျိုးတွေရှိတာပေါ့နော်မရရအောင်လုပ်ပြီးဆိုလို့ရှိရင်ဒီလိုပဲကြိုးစားမှာပဲဖြစ်တယ်ဒါက135ပါးမြောက်မထေမြတ်ရဲ့အမှတ်တရစကားနောက်တစ်ခါ136ပါးမြောက်မထေမြတ်ကတော့ပါရာပရိယမထေလို့ခေါ်တယ်ပါရာပရိယမထေအဲ့ဒီမထေမြတ်ပြောတဲ့အမှတ်တရစကားလေးကိုကြည့်သူကတော့ကမ္မထံသူချင်းကြံကြို့ကိုအထုတ်တဲ့ကမ္မထံလေးကိုကမ္မထံတရားကိုမှတ်တမ်းတင်ပြီးတော့အမှတ်တရပြောဆိုခြင်းပဲဖြစ်တယ်ဘုရားတရားနဲ့ပတ်သက်တဲ့သူ့ရဲ့ကမ္မထံဖတ္တာယတနေသဖတ္တာယတနေဟိတဝါခௌဒ္ဓဒွာရောသူတံဟုတောအဂမူလံဝမိတ်တဝါပတ္တောမေအတဝေခယော
သူယဟန္တာဖြစ်လာတာဘာနဲ့ယဟန္တာဖြစ်လာသလဲဆိုတာကိုပြောတဲ့တက္ကဋ္ဌလေးရတော့သူ့အတွက်မတရားပဲအဲ့တော့ပတ္တောမေအတဝခယောသူတဏ္ဍမှာရှိတဲ့မပြတ်စည်းဝင်ပြီးတော့နေတဲ့အာသဝတရားတွေဟာကုံသွားတယ်ကုံသွားတဲ့အဆင့်ကိုသူရရှိလိုက်တယ်ဆိုလိုတာအရတ္တမေရတ္တဖို့ဆိုတဲ့အတဝခယဉာဏ်ကိုသူဟာပိုင်ဆိုင်ခဲ့ရတယ်ဘယ်နည်းနဲ့သူပိုင်ဆိုင်တာတော့လို့ဆိုတဲ့ခြင်းစဉ်ကိုပြောတဲ့အခါမှာသဖတ္တယတနိဟိတဝါဖတ္တယတနာ6ပါးကိုစွန့်လွတ်တယ်စွန့်လွတ်ပြီးတယ်ဆိုတော့ဘာကိုပြောတာတော့ဆိုကမ္မဋ္ဌာန်းရှုရမှာဝိပဿနာကမ္မဋ္ဌာန်းရှုတဲ့အခါမှာမျက်စိပေါ်မှာတွေ့တာမှုနားပေါ်မှာတွေ့တာမှုနှာခေါင်းပေါ်မှာတွေ့တာမှုလျှာပေါ်မှာတွေ့တာမှုကိုယ်ကာယပေါ်မှာတွေ့တာမှုစိတ်ပေါ်မှာတွေ့တာမှုဆိုဖတ္တယရဏ6ပါးအာယရဏ6ပါးတနည်းအားဖြင့်အစ္စတိကာယရဏ6လူတွေရဲ့တဏ္ဍာမှာလိုက်ကြည့်လိုက်ရင်ဒါပဲရှိတယ်လေမျက်စိနာနာလျှာကာယမနမျက်စိရဲ့နားရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ကာယရဲ့စိတ်ရဲ့ဒီ6ခုရှိတယ်အဲ့ဒီ6ခုနဲ့ပြင်မဲ့ကအာယုန်နေနဲ့ဆက်သွဲနေတာမျက်စိရှိလို့မြင်ကြအာယုန်နေတွေ့ရတယ်နားရှိလို့အသံနေကြားရတယ်နှာခေါင်းရှိလို့အနံ့နေရတယ်လျှာရှိလို့ရတာတွေသိတယ်ကိုယ်ကာယရှိလို့အထီးတွေ့တယ်ထီးတွေ့တယ်စိတ်ရှိသည့်အတွက်ကြောင့်စိတ်နဲ့ကြံတွေးတဲ့အာယုန်တွေကိုသိရတယ်ဆိုလူရဲ့ခန္ဓာကိုယ်မှာစဉ်းစားကြည့်လိုက်ရင်ဒါအဓိကပဲလေလူတွေဟာနေစင်မှာဘာနေနေဘလို့နေနေတရောဆိုတာရောက်လာလို့ရှိရင်ဒါပဲဖြစ်နေတာပဲလေအဲ့တော့မျက်စိကနေပြီးတော့လှရပါရကြည့်ရတယ်ဆိုပြီးတော့မျက်စိပေါ်မှာတွေ့တာကြတယ်မျက်စိကမြင်တဲ့အဆင်းအာယုံပေါ်မှာလည်းတွေ့တာတယ်ကြွတံမှုကနှစ်ခုဖြစ်သွားနော်ကိုယ့်မျက်လုံးလေးပေါ်မှာလည်းကိုယ်တွေ့တာတာပဲမျက်လုံးလေးနဲ့မြင်ရတဲ့အဆင်းအာယုံပေါ်မှာလည်းတွေ့တာနာဘောမှာလည်းတွေ့တာလေဒါမို့နဖာကြီးကလကနာကောင်းနေကြလားမသိဘူးနာဘောမှာလည်းတွေ့တာလေနားလေးမှာကြောက်တယ်နိလူတွေအဲနားကကြားရတဲ့အတံဘောမှာလည်းပဲတွေ့တာကြတယ်နှာခေါင်းဘောမှာလည်းတွေ့တာတယ်နှာခေါင်းကနမ်းရှူလို့ရတဲ့အနံ့ဘောမှာလည်းတွေ့တာတယ်ဒီအနံ့လေးကကောင်းတယ်ဒီအနံ့ကမကောင်းဆိုပြီးအနံ့ဘောမှာတွေ့တာဒီဒူရသီနာကြတော့မှွေးတယ်လို့ငပိကြတဲ့လူကလည်းငပိနဲ့မွေးတယ်။ရှည်မွေးဆိုလည်းမျိုးမျိုးပေါ့။မွေးတာတွေဇဝဲပန်းတို့ညလေးပန်းတို့ပန်းရနဲ့နေမွေးတော့မွေးတဲ့အနံ့ကြိုက်ကြတယ်လေ။တွေ့တွေ့တာကြတယ်။ထို့တူပဲလျှာကတော့တွေ့တာမပြောနဲ့တော့ကိုရှာလေးကောင်းနေတယ်ဆိုလို့ရှိရင်ရန်ကုန်မြို့ပေါ်မှာရှိတဲ့ restaurant တွေအကုန်လုံးလိုက်ရှာ။မရောက်ဘူးတဲ့နေရာရှိပဲဆိုင်ကကောင်းမြန်မာရဲ့ထမင်းဟင်းနဲ့အာမရလို့ကိုရီးယားထမင်းဟင်းဂျပန်ထမင်းဟင်းဗီယက်နမ်ထမင်းဟင်းစုံနေအောင်လိုက်ပြီးတော့စားကြတာအမြည်ကြတာတွေပြည့်နေနော်အလုံးရှာလေးတစ်ခုပေါ်မှာဂျင်နတ်နေကြဒါလေးကကောင်းတယ်ဟိုဟာလေးကကောင်းတယ်နဲ့ဂျင်နတ်နဲ့တွေ့တာမှုတွေရှိတယ်ထို့တူပဲကိုကာယကလည်းပဲထို့တူပဲတွေ့တာစိတ်ဆိုတာတော့မပြောနဲ့စိတ်ကူးရင်ပြီးတော့တွေ့တာမှုတွေအများကြီးဖြစ်တယ်ပေါ့အဲ့တော့ဖတ္တယတနာလို့ဆိုတယ်မျက်စိနာနာလျှာကာယလို့ဆိုတယ်အာယုန်နဲ့ထိတွေ့ဆက်ဆံရတဲ့အတွင်းအာရဏ6ပါးနဲ့ပေါင်းဆက်ပြီးတော့စုံစည်းလာတဲ့ရူပတ္တရကန္နရတာဖုတ္တဗဓမ္မလို့ခေါ်တဲ့အာယုန်6ပါးဗဟိတအာရဏ6ပါးပေါင်းဆက်လာအဲ့ဒီပေါ်မှာလူတွေကနစ်မြောနေအဲ့ဒီပေါ်မှာတွေ့တာစိတ်တွေများတွေ့စရာရှိသည့်အတွက်ကြောင့်တွေ့လူချင်းတရားရရင်တွေ့တာလေမရလို့ရှင်ဒေါသဖြစ်တယ်ဟောလောဘဖြစ်လိုက်ဒေါသဖြစ်လိုက်လောဘဖြစ်လိုက်အမှန်မသိသည့်အခါကျတော့မောဟဖြစ်ပြန်တယ်အဲ့တော့နေ့စဉ်ဘဝဓိတဲ့ပို့တာရှိမှမရှိတာအဲ့ဒါထိရင်ထိမထိလို့ရှင်ဘယ်သူတွေလာနေတော့ဆိုလောဘတွေဒေါသတွေမောဟတွေကိုလာအဲ့ဓာဒီအကုသူတွေလာတယ်အဲ့ဒါကိုသူကပြောတာကမ္မထာထုတ်တဲ့ကံမှာသဖတ္တယတနေဟိတ်တဝါ
ဖတ်တာရဏ6ပါးမျက်စိနာနာလျာကာယမနဆိုတဲ့ဒီ6ခုပေါ်မှာတွင်တံမှုတွေကိုဆွန့်လွတ်လိုက်ပါအဲ့ဒီ6ခုကိုလွတ်ဆွန့်လွတ်လိုက်ဆိုတာအဲ့ဒီပေါ်မှာတွင်တံနေမှုကိုဆွန့်လွတ်ထားပါဗျာမျက်စိကိုဆွန့်ပစ်တာမဟုတ်ဘူးမျက်စိနဲ့မြင်မျက်စိပေါ်မှာတွင်တံမှုကိုဆွန့်တယ်မျက်စိနဲ့မြင်ရတဲ့အဆင်ပေါ်မှာတွင်တံမှုကိုဆွန့်တယ်နာပေါ်မှာတွေ့တာမှုကိုဆွန့်တယ်နားနဲ့ကြားရတဲ့အသံအာယုံပေါ်မှာတွေ့တာမှုကိုဆွန့်တယ်လို့ဒီလိုဆွန့်တယ်ဆွန့်မှုဆွန့်နေရနော်ဆိုလိုတာမျက်စိနာနာလေယာကာယမနာမှာထင်ဟလာတဲ့အစင်းအသံအနအရသာအထီးတွေ့အကြံတွေးအာယုံဆိုတာဒီပေါ်မှာကျင့်တတ်မနေပဲနဲ့အဲ့ဒီမှာမဖြစ်အောင်ထိမ့်သိမ့်လိုက်တာကမ္မထာရှုရင်အပြင်ထိမ့်သိမ့်တယ်လို့ဆွန့်လို့ပေါ့နော်အဲ့တော့ဝိပဿနာကမ္မထာရှုရဲဆိုတာဒါထိန်းတာဟွာဒီကလောက်တာမဟုတ်ဘူးဒါထိန်းဖို့အဓိကပဲနော်ဘလို့နေနေဘလို့ထိုင်ထိုင်ကိုယ်စိတ်ထဲမှာဒီအာယရဏ6ပါးနဲ့ပတ်သက်ပြီးဖြစ်လာတဲ့အာယုန်တွေကိုအာယုန်တွေနဲ့ပတ်သက်ပြီးတော့လောဘမဖြစ်ဖို့ဒေါသမဖြစ်ဖို့အမှန်သိနေဖို့ပဲစူးစမ်းတာဒါဝိပဿနာအလုပ်လို့ခေါ်တယ်အဲ့လိုမလို့မဟုတ်လို့ရှိရင်တော့ဒါလမ်းကြောင်းလွဲနေတယ်လို့ပြောဒီပေါ်မှာတွေ့တာမှုတွေမရှိအောင်စူးစမ်းအထောက်ပြီးတော့ဖယ်ရှားပြစ်နေရမှာဖြစ်တယ်။အဲ့ဒါကမ္မထာအလုပ်ပဲ။ကမ္မထာအလုပ်ဆိုတာဒါတွေနဲ့ပတ်သက်ပြီးတော့တွေ့တာမှုမရှိအောင်စူးစမ်းအထောက်ခြင်းပဲ။ဒါဖြင့်ဘယ်လိုစူးစမ်းအထောက်တာတော့လို့ကြည့်မယ်ဆိုရင်မျက်စိလေးကိုကြည့်လိုက်။မျက်စိဆိုတာနော်ထာဝရမဟုတ်ဘူးတခဏသာဖြစ်တယ်မကြခင်ပြောင်းလဲသွားမယ်။မျက်စိသွားနိုင်တယ်မျက်စိကမြင်တဲ့အဆင်းလေးထာဝရမဟုတ်ဘူးတခဏသာဖြစ်တယ်မကြခင်ပြောင်းလဲသွားမယ်ထို့တူပဲနားဟာလည်းပဲထာဝရကောင်းနေမှာမဟုတ်ဘူးတချို့နားလေးသွားပြီလေနားလေးသွားပြီတနေ့ကျတော့အလုံးဟာဆွန့်ပစ်ခဲ့မှာ၄ချီဘယ်အရာမှမမြဲဘူးပြောင်းလဲနေတဲ့အရာတွေဖြစ်တယ်နားရဲကကြားတဲ့အတန်လည်းကြားပြီးပျောက်သွားမှာဖြစ်တယ်နှာခေါင်းကလည်းထို့တူပဲမမြဲဘူးနှာခေါင်းထဲရောက်လာတဲ့အနံ့ကလည်းမမြဲဘူးလျှာဆိုတာလည်းမမြဲဘူးလျှာပေါ်မှာရောက်လာတဲ့အရသာဆိုတာလည်းမမြဲဘူးဘယ်အရာပဲဖြစ်ဖြစ်ဖြစ်ပြီးတဲ့နောက်ပျက်စီးပျောက်ကွယ်သွားမှာပဲဖြစ်တယ်ဆိုတဲ့ဒီအတွေးလေးတွေကိုယ်ခေါင်းထဲမှာဒီအသည့်လေးတွေရောက်အောင်စဉ်းစားတွေးခေါ်နေခြင်းဟာဝိပဿနာလုပ်ပဲဖြစ်တယ်အဲ့လိုတွေးတော့အဲ့ဒါဝိပဿနာလုပ်တို့ရင်မစဉ်းစားရဘူးလို့တချို့ကပြောကောင်းပြောနေတယ်။တမသင်္ကပ္ပဆိုတာအဲ့ဒါစဉ်းစားတာ။စဉ်းစားမှသိတယ်လေမစဉ်းစားရင်ပဲသိဘူး။သိဖို့အတွက်စဉ်းစားမယ်။အိမ်တော့မစဉ်းစားနဲ့ပေါ့အဲ့ဒါတော့။ကိလေသာဖြစ်မဲ့အတွေးတွေတော့မတွေးနဲ့ပေါ့။ဆိုလိုတာအဲ့ဒီကဝေမဲ့အတွေးရတော့တွေးကိုတွေးမှာ။အမှန်သိဖို့ရအတွက်အတွေးဟာအရေးကြီးတယ်ပေါ့။ဒါဝေဖရာကမင်းရှင်ပါတယ်မှာတမသင်္ကပ္ပအမှန်တွေးမှအမှန်မြင်တယ်ဆိုတဲ့တမဋ္ဌိတိဖြစ်တယ်။တွေးဖို့အတွက်ကြိုးစားတာတမဝါယမ။တတိရှိနေတာတမတတိစိတ်တည်ငြိမ်သွားတာတမသမတိဒါဝိပဿနာအလုပ်ကိုအထောက်ပြီးဆိုရင်အဲ့ဒီမဂ်ခင်၅ပါးနဲ့ပဲအထောက်ရတာပဲဖြစ်တယ်။တမဝါစသမဂမနတမအာဇီဝဆိုတာတော့ကိုချင်းသီလကိုကျွတ်တင်ပြီးတော့ထိမ့်သိမ့်ဆောက်ရှောက်ထားအောင်ဆုလုပ်တယ်ပေါ့။အဲ့တော့တကယ်အလုံးလုံးပြီးဆိုရင်တွေးရမယ့်ဟာတွေးကိုတွေးရအောင်မျက်စိဟာမြဲသလားနားမြဲသလားနှာခေါင်းမြဲသလားမမြဲဘူးဆိုလို့ရှင်ကြည့်လိုက်အဲငယ်စဉ်ကမျက်စိမျိုးခုခုသေးလားမဟုတ်တော့ငယ်စဉ်ကနားလိုသက်သေးလားမသက်တော့ပြောင်းလဲမှုတွေရှိတယ်ဆိုတာမတမထင်ရှားမျက်စိမှာပေါ်လာတဲ့အဆင်အာယုံမြင်ပြီးပျောက်သွားတယ်နားထဲမှာကြားလိုက်တဲ့အတန်လည်းပျောက်သွားတယ်ဆိုတာဘယ်ရမှမမြဲဘူးဆိုတာကိုရှုကြည့်ပြီးတော့မျက်စိနာနာလျာကာယအဲ့ဒီပုံမှာတွေ့တာတဲ့တဏှာကိုဖယ်ရှားပစ်ခြင်းအပြင်မျက်စိနာနာလျာကာယမနာတို့ကိုဖယ်ရှားတယ်လို့ဒီလိုဆိုတာเนาะဒါကြောင့်မို့သူကသဗ္ဗတယရဏိဟိတ်တော်အာရဏ6ပါးကိုသူစွန့်လွတ်လိုက်တယ်တွဲမနေတော့ဘူးလို့ဆိုလို့ရပေါ့နော်။ဘာဖြစ်ဖြစ်အဲ့ဒီပုံမှာတွဲတာမှုမဖြစ်စေအောင်တွဲတာမှုကိုမဖြစ်အောင်နေတယ်လို့ဆိုလို့ရနော်။
တွေ့တာမှုမဖြစ်ရင်မုံနိမှုလည်းမဖြစ်ဘူးတွေ့တာမှုမဖြစ်အောင်နေတယ်ဒါသူ့ရဲ့ကမ္မထာအဲ့လိုမဖြစ်အောင်နေတော့ခုတ္တဓွါရောဓွါရဆိုတာတကားခုတ္တဆိုတာတည်တည်ချာချာဒီပိတ်ဆို့ထိမ့်သိမ့်ထားတဲ့တကားတကားပေါက်တစ်ခုမှာတေးချာတင်းကျပ်ပြီးတော့စောင့်ကြပ်ထားလို့ရှင်တကားပေါက်ကဝင်လာစရာမရှိတော့ဘူးလေ အဲ့တော့လူရဲ့ခန္ဓာကိုယ်မှာတကား၆ပေါက်ရှိတယ်။အဲ့ဒီ၆ပေါက်ကနေကိလေသာမဝင်အောင်ပိတ်ဆို့တော့ခုတ္တဓွါရလို့ခေါ်တယ်။မျက်စိကမြင်လာတဲ့အာယုံပေါ်မှာမျက်စိဆိုတဲ့တကားပေါက်အဲ့ဒီကနေကိလေသာမဝင်အောင်ဝိပဿနာအကျင့်နဲ့ပိတ်ဆို့ထားတယ်။နားထဲကအတန်ကြားပြီးတော့နားဘောကကိလေသာမဖြစ်အောင်ပိတ်ဆို့တယ်။ နှာခေါင်းကအနံ့ရတဲ့အပေါ်မှာကိရိတာမဖြစ်အောင်ထိန်းချုပ်တယ်။လျှာနဲ့ရတာခံပြီးတဲ့နောက်မှာထိုရတာပေါ်မှာတွေ့တာမှုဆိုရင်ကိရိတာမဖြစ်အောင်ထိန်းချုပ်တယ်။ကိုယ်ကာယနဲ့အထိအတွေ့အဲ့ဒီပေါ်မှာကိရိတာမဖြစ်အောင်ထိန်းချုပ်တယ်။စိတ်ထဲကစိတ်ကူးကြံစည်တဲ့အာယုံပေါ်မှာကိရိတာမဖြစ်အောင်ထိန်းချုပ်တယ်။အဲ့ဒီထိန်းချုပ်မှုဓွါရ၆ပါးကိုလုံးညုံအောင်ထိန်းလိုက်တဲ့အခါကျတော့
တကယ်ကိုပိတ်ဆို့ထားလိုက်တယ်။ဘာမှမဝင်နိုင်တော့ဘူး။ရှင်နေနှလုံးထဲမှာကိလေသာဆိုတာလူကျင်စိတ်တွေဆိုတာအကုန်လုံးထိမ့်ချုပ်ပြီးသားဖြစ်သွားတယ်။အဲ့လိုထိမ့်ချုပ်ပြီးဖြစ်သွားတဲ့အခါမှာအဂမူလံဝမိတ်တဝနာအဂဆိုတာဆင်းရဲဒုက္ခမူလဆိုတာအကြောင်းရင်းဆင်းရဲဒုက္ခရဲ့အကြောင်းရင်းတွေကိုထွေးအံဖယ်ရှားပစ်တယ်ထွေးပလိုက်တယ်ဆိုတာအတွင်းထဲမှာမရှိအောင်ထုတ်ပလိုက်တယ်တင်စားပြီးပြောတဲ့စကားဘာနဲ့ထွေးပစ်ထားတော့ဆိုဝိပဿနာတရားကိုအားထုတ်တဲ့အခါမှာဉာဏ်စင်တွေတက်သွားပြီးနောက်ဆုံးမှာမလေးတန်ရသွားတဲ့အခါမှာကိရိတာတွေကိုထွေးပစ်လိုက်တာဖြစ်သွားကိုယ်တဏ္ဍာမောမရှိတော့ဘူးကိရိတာတွေကိုအန်ထုတ်ပလိုက်တယ်ဒီလိုအဓိပ္ပာယ်ကိုပြောတာနော်ဝိမိတ်တဝါနာအန်ထုတ်ပြီဒါဖြင့်အဂမူလဆိုတာဆင်းရဲဒုက္ခရဲ့အကြောင်းတရားကဘာတုံးလို့မေးလိုက်ရှင်တန်တရားဟုဆင်းရဲမှာအဓိကအကြောင်းနှစ်ခုရှိတယ်အဝိဇ္ဇာနဲ့ဘဝတဏှာအဝိဇ္ဇာဆိုတာအမှန်မသိတာဘဝတဏှာဆိုတာဘဝပေါ်မှာတွေ့တာနေတဲ့တဏှာပရိစ္ဆေသမုပ္ပါဒ်မှာလည်းအဝိဇ္ဇာနဲ့တဏှာသည်ဝတ်မြစ်တယ်ဒါကြောင့်မို့အဝိဇ္ဇာနဲ့ဘဝတဏှာအဝိဇ္ဇာနဲ့တဏှာဒီနှစ်ခုဟာဆင်းရဲဒုက္ခရဲ့အမြစ်တွေပဲဖြစ်တယ်အဲ့ဒီအမြစ်တွေကိုထွေးထုတ်ပလိုက်တယ်ဆိုတာဖြတ်တောက်ပလိုက်တယ်လို့သူဆိုလို့လေဆင်းရဲဒုက္ခကလွတ်မြောက်ဖို့ရအတွက်အဲ့ဒီအမြစ်ရှိနေသမျှဆင်းရဲဒုက္ခလာနေမှာဒီအမြစ်ကိုရှင်းပြလိုက်ပြီးဆိုလို့ရှိရင်ဆင်းရဲဒုက္ခဆိုတာမလာတော့ဘူးလောကလူတွေဟာအမှန်တရားကိုမသိသည့်အတွက်ကြောင့်လုံးမိလုံးရလုံးကြတယ်ဒါအဝိဇ္ဇာကဥဆောင်တာမသိလို့လုံးတယ်အေးတဏှာကဥဆောင်တဲ့အခါကျတော့သိတယ်မကောင်းမှန်းသိတယ်မရှောင်နိုင်ဘူးမကောင်းမှန်းတော့သိတာသိတယ်မရှောင်နိုင်ဘာနဲ့ဥပမာတူလို့ဆိုရင်လူငယ်လူရွယ်တယောက်ဟာဘုရားစေဝါရဲ့ဆိုးချိုးကိုမသိဘူးမူရနေရတဲ့အချိန်လေးမှာဇိမ်ရှိတယ်လို့ထင်တယ်။နော်ဇိမ်ရှိတယ်ထင်ပြီးတော့မူရဆေးကိုသွားစမ်းတယ်။အဲ့ဒါမသိလို့လုံးမိတာ။နောက်ကြတော့ drug addict ဖြစ်သွားပြီဆိုတဲ့အခါကျတော့မူရဆေးဝါရဲ့ဆိုးကျိုးကိုသိလာပြီးအိမ်ကလူတွေကလည်းသူ့မကြည်တော့ဘူး။ပတ်စံနဲ့အမေဖေကမပေးတော့ဘူး။သူ့ဆိုရင်ကုန်ဖွက်တယ်၊သော့တွေဖွက်တယ်၊မိခင်တစ်တာတွေဖွက်တယ်။သူ့ဆိုရင်ဘာမှကိုမပေးတော့ဘူး။ဆိုတော့စိတ်ဆင်းရဲလာတဖြည်းဖြည်းเนาะအဲ့ဒီကြတော့သူဟာမရှောင်နိုင်တဲ့ဟာကြတော့တဏှာဖြစ်လာတယ်သူဒီလိုဆိုးကျိုးတွေခံနေရတယ်ဆိုတာသိလာပြီအင်းကလူတွေကသူမကြည်ဘူးအားလုံးကလည်းပဲသူခန္ဓာကိုယ်ကလည်းဒီဒါလေးမလို့ရရင်နေထိုင်မကောင်းဘူးဆိုးကျိုးတွေသိလာဒါပဲပဲလို့သူဟာမဖြတ်နိုင်တော့ဘူးဆိုတော့တဏှာကဥဆောင်တဏှာဥဆောင်သည့်အတွက်ကြောင့်ဆိုးကျိုးကထလာနေပြန်တာ
Madilo Lodaga de Pi, Tia Nane, Mapchana Lodaga de Pieso, Napipipa. Loga, my brother now, Panini, always on it, and now, Mapchitibo. Any little ways out, and now, Chow Doka Yoni. Era would be a car mulan. Medea, Radame Bola V. Then Karadiari, a big good judge, and a Miena V. Sway. A mammy moose or a waysa. ตระดามุสุเรตนาทีนะคู่ทุบไล่ไปขณะโกเรมาไม่ใช่หรอกยินเนี่ยณลงเนี่ยใส่แท้มาไม่ใช่อ๋ออันทุบไล่เด้ทุบไล่ไปไอ้นี่โหลทุบไปไล่โหลตูฮะปัดด้อมิอัตวะขยออัตวะกุญญะรัตตะเมรัตตะโพตูยาแก่ดาဖြစ်ပါတယ်ဆိုတာဒါသူกรรมฐานจริงแก่ดาเปลี่ยนๆๆเนาะเออအချင်းချုပ်ပြောလိုက်မယ်ဆိုရင် ตุวิปัสสนาเตียอัธุเดกะมาพัฒนาณะ6บาพอมากรรมฐานชุดชุดปีเดกะมาตรัตตมุฤดิโอเผยชาเดตรัตตมุฤดิโอเผยชาเดไอ้หลุเผยชาနိုင်อ๋อตติสุเดเตียเนี่ยคิริตาฤดิไม่ဖြစ်အောင်ထိမ့်သိမ့်နေလုံးဝမလွတ်ခင်อ่ะตติเนี่ยလုံးဝထိမ့်ထားတယ်ตีละเนี่ยสอนซี้ ชุบดีถ่าเลยเออแล้วอ๋อนี้ชุบดีถ่าได้อาการมานอกซ้อมจ้ะรอกิเลสตาฤยะอิญญ์ไม่ผิดแต่อเวสสารเนี่ยตัณหาเสียดุขะเนี่ยอเมผิดแต่อเวสสารเนี่ยตัณหาดีนึกคู่ตุหาရှင်းပြလိုက်နိုင်တယ်ဒါမဲ့ဖို့ရမဲ့ရတော့တာပြောတာဒါရှင်းပြလိုက်တယ်เนาะရစက်ကိုပြောတာအလုံးလုံးထာကသူကဓာရချက်ပါးမှာပဲအလုံးလုံးတယ်အလုံးလုံးပြီးသူရလိုက်တာကတော့ กิริตาฤดิโอရှင်းပြလိုက်နိုင်တာဒါအဓိကရှင်းပြလိုက်နိုင်တယ်ရှင်းပြလိုက်ပြီဆိုအဲ့တော့စဖတ်တရရနေဟိတ်တဝါဂုဏ်တော်တော်သူတန်ဝူတော်ဒါဝိပဿနာတရားအထုတ်နေတာအကမူလံဝမိတ်တဝါဆိုတာဒါကြတော့မက်ဆေ့ပေါ်လာတာဟုတ်ပြောတယ်အဲ့ဒါနဲ့ပတ်တော်မီအတဝဲခယောသူဟာဒီလိုနေနဲ့ရဟန္တာဖြစ်ခဲ့ပါတယ်လို့ သူချင်းချင်းကြုတ်ကိုအထုတ်ခဲ့တဲ့ဇလန်းကိုပြန်ပြီးပြောပြတာပါရာပရိယမထေတဲ့သူဟာရာဇဂျုံမျိုးသားတူပဲပုံနာတူပဲဒီသူ့ရဲ့အနွယ်ကတော့ပရပရိယဆိုတဲ့အနွယ်မှာသူကဖြစ်တယ်သူကပညာတတ်ပုံနာဖြစ်သည့်အတွက်ကြောင့်တခြားပုံနာတွေကိုစာသင်ပေးနေတဲ့ဆရာကြီးပေါ့ အဲ့လိုဆရာကြီးလုံနေရကနေမြတ်စွာဘုရားရာဇဂုပြေကြွလာတဲ့အခါသရင်ကြီးတော့သူလည်းဖျားသွားဖူတာပေါ့သွားဖူတဲ့အခါမြတ်စွာဘုရားဟောတဲ့တရားနာရင်ကနေပြီးတော့သူဟာသရစိတ်တွေပေါက်ပြီးတော့ဘုန်းကြီးဝတ်တယ်မြတ်စွာဘုရားဟောပြောတဲ့ကမ္မထာတိုင်ကျင့်ကြံကြိုးကုန်လို့အားထုတ်လိုက်တဲ့အခါသူရဟန္တာဖြစ်သွားတယ်ဆိုတာသူ့အကြောင်းကိုသူကသူပြန်ပြီးတော့ပြောပြတယ်ဒီအမှတ်တရားစကား သူဟာဒီကမ္မထာနဲ့ပေါက်ရောက်ခဲ့တယ်ဆိုတာပြောတဲ့သဘောပဲเนาะဒါက136ပါးမြောက်ပါရပရိယမထေရဲ့အမှတ်တရားစကားတဲ့နောက်ထပ်136ခုနှစ်ပါးမြောက်ယတမထေဆိုတာသူ့ရဲ့ယတမထေရဲ့စကားလေးအဲ့ဒီယတမထေရဲ့စကားလေးကတော့ဘာပြောတော့ဆိုတော့သူက သူဝီလိတ်တော်သူဝတ္တနောတဗ္ဗပရဏဘူတိတောတိန်သောဝိစာအစ္ဆကမိန်ကတံဗုဒ္ဓတသာသနာသူရဲ့အမှတ်တရားအမှတ်တရားစကားကတော့သူဝီလိတ်တော်သူတကူလုံးဟာဒီနန္ဒာရီလိမ့်ချေထားတယ်သူကတထေးသားကိုနော် သူကနန္ဒာရီလိမ့်ချထားတယ်၊မွေ့ကြိုင်နေတယ်၊သူ့ဝတ္တနောဝေကောင်းစားလာတွေဝတ်ထားတယ်သူက။အဲ့ဒါလို့နန္ဒာရီလိမ့်ပြီးတော့လောကောင်းစားလာဝတ်ထားရမြတ်မကတပ္ပပရဏဘူတိတော်။အဲ့ဒီခေတ်ကလူငယ်လူရွယ်တွေဝတ်ဆင်တဲ့ရောက်ကြပြီပဲအဲ့ဒီတော့နဂတ်တွေပဲပန်းတယ်လေ။ကိုခေတ်လည်းပန်းတာပါပဲ။ အဲ့ဒီနဂါကြီးတွေပန်းထားတာတို့လက်စွပ်ကြီးတွေနဲ့အဲ့ဒါတွေနဲ့
Taba berana budi do, suci nini usir. Erlu, laba kono wosin tarik cene ma, tido wisa anu isa kame. Tuha, budi alu kore, dewa godi nene wisanya, dewa sekune sumi nene wisanya. Kini dah aduari kongduari aduari kaya wisanya so wisanya tomyo tu yalai dehe yalai di dua cang dan lupa ne tu yalai di dua cang kedam boda ta ta dana yasop yaye somari u pipi so on tu lai na lo sombi ta pshidwa pido tu buwa sa cang on tu pian biora tu ada cang lumo bu para ne di biora. Terhidar dulu be. Along ko chana re tu miba dia. Tu miba chana rasa. Along di jalan be. Ya sofia. Along lo. Kesolabi ni nausum. Pori be ama. Pori be ni yang dia thay ni cing. Mana bayi ma sonla kade tu sada. Nukar nausum kade tu sada. Eri tu sada. Tu ye miba sedih. No, tu sada tu mi. Tuha, orang yang tina ni koma, ina jare kajaro, para nanti yau tuara. Soi ka, kuma mau nyasob yau laga da jaro tuha. Tu surombi lu laga da. Surombi lu laga da. Tuha nesen surong dara. Tu lojene tangli ya me solusi. Yau me zon dago nesen. Nogenat mene puso ba me. Pihahan ini laga dah mampu tuah sudah biru, lalai dekat dia tak sura tak riyalar. Madama chana re itu enga, para nadi biga madama chana re. Di kalih ni bu dek, nuyadi san ini ku, sawyadi dek san ini ku, moyadi dek san ini ku sura saud. Ku kekaro ayah gunu baru tak bilai birah, no, ini dalam ni mah kongyar. Eri kekaro, mahu, moyadi ni moya ada kusau, nuyadi ni ada nama ada kusau, sawyadi ni ada nama ada kusau biro. Sang ini tunggu mah, lebiau ne, dekaku, bahalu mah melu apa ni, miba tu, tara, tu pshobi le, janji roriga, mudu biri juga tara, yau jadi yang mampu. No, jauh jauh bani itu kan jelas sih pesen pesen ni. Alamah, mudah milih juga. Lusuran mendera balal mihau tu, no. Alam itu kan pihau di mome pokoknya. Alamah, si dia dia sa saudi dia, kono mudah milih juga tar. Tuha, di luar moya di sana, moya di sana macam lori. Tanya aja lo. Ayi tu ya sah ayi mama. Di muka kompiobi biru ni jadi. Mia le mimpi apa, kuka le mimpi apa cajet, nah tapi aku ni asal mili training om tromu mili hari ni apa. Mili ni dalam memang dia ni tona bujai lah dia ni lu cajak piao na miusu, no. Tapi dalam mahu tu alas si mili trom biru, hari mah. So kali ni. Tuh wayang biru pihau ini jalan cai ni. Tuh sosoji hari ni mah, siode ibiotar, pihau ini jalan cai mah tu ibiotar. Tuh ibiotar ni kat, terhida ibi isu biru, jangan luriya, tiada mudah ni kong jalan jalan. Siapa biru tu ayah nula yang tap biru, pihau ia mampu, tercium doa u ayah mampu, ku sauli, ku bungli. Kau turi aliu, pay biru, air nama we, air leca. Aluha, ibu tua jar. Pemandu ne biru, ibu tua jar. Enya tak kau jadi nola. Ibu la, itu iya ibu tua nola. Nola re, kama tu cilai dah. Eri ma, how de amuse me ya how? How dah dia sidiran ni kru kru ne. How dia dia, how dia iri jare hanga jah. Erelu, pulu pelle, ini dari umi lain dekam.
Lu a ebyo ni bi solution. Malu macam so, senar cipok. Malu macam ebyo ni jala. Erat jila itu tu sejuta mah belu tian dua orang so. Tukan dekhu yau dua deh lu sejuta mah kanzaya. Tengah itu yau lu, lu deh kau ni jama tu ni ada so kanzaya cipok lah. Eri padu ni dua lagi dah, ubadu dah wadah po, ubadatang wadah po. Ngaha ni sekali orang, ni mana ni semuri kaya le. Bawa iya sebiasa aji wala. Ngaha, yang ini orang ini piumu ni dah luteh na, behum le dengai ni ngaya ni wala. Ni dua biru. Tu si ni jah, suci ni pun nak lihat kau sur. No, eri padu a. Tu wilayah itu, ya tu pihon ni le cuma tu, mereka dia baru yang kong lencan tar, nandari lencan tar, awal sahle kong mau tarai, senjari le senjari, tapi ini orang cina itu, tu kan dia yang dibicin, tu sedemah, elok tak kong jual ni aji be, yang tua le kama, suci ni aku kau sopi lo, sebiasa aji kong lai dah lo sopi lo. Sekarang pun bicara tu, malay ni tu, dah macam tu tu apa so? Sekarang ni ada pun ni, hari ni video cut dua lagi dah, mula dia out he show dua, mula kau bawa out dua lagi, mula kau dia pun ni, tu kau cut dua. Hari macam ni so biar le, para nanti tu dua lagi ni yang mah out biro, tu sen sen dua lagi ber, dua ber kau out ni lo. Ya sebab ya tu, tu ka ini malay ni dua le, ni sekarang ni ada, sebab saya kong lagi dah, ni sekarang ni ada ni, ada lu ni dua lo, ya sebab ya tu langkong lagi dah, jadi di bel lagi lagi, di ni ama ni sedam sibu, di ni ama lola de, membantu ama ni sefuso, ada ni tu, ada bimya sebab ya siapa. Yasabhyāne dvīre kāma, tu yasabhyā tu dhyā hore. Kholai de chenīvā tu tōra vāpṣatā. Manele lēnāyā, tu mīvārīya saipū. Vedvāma madhīhu tvatvāre, lailāre. Tamāne lūtte, paramāsaṁ sādvīrāra, tu sādhāte kumāyīya sādvīrā. Tu tālī mane, alau lēsura, tvācīrā. Yāngīrāri mīrā kāma tu mādhīhu. Ibu awak ni cara tu lo, bercakap tu dalam malam itu dua mailu mian. Eran ni, terus itu dua biar le, senda, tu dua le, bercakap lu yang malam itu, eran di cara dua cipa o, so terus ia le seibu biar. Mianzi itu mana urut deh, ni liya, biar kita bawa dia, kong lu biar, dah syakai. Kuki suri ye china bawa mah, lu biar cionya. Eri mah, terus itu kurang a. Tu tuan ni melanya aku layak aja lah. Tu tadi kami lah, tu cene ya aku tu. Eran eh cene ya ni layak tuan ni kama. Karena tu tuan ni dia aku. Cia kami tuan. Tuan tu ini aja lah. Mesoh biar ni betul. Tu tuan ni betul. Mesoh biar aku mire, semua lunge dia di dalam ni madalasa. Mesoh biar babi aku. Eh di mana Thai ni rumah tu balik me, kena Thai mah orang tu jual itu. Adi mah ada tu. Di mana Thai ni rumah tu balik me tu jual itu. Toto yudi tu gun mabih macam dia punya so. Tadi you dia halai deh, tu ni toto bapak tua ni aje. Eh toto bapak tua ni kamera, tapa ni yau, dulu minyak. Thayni yang kuat minyak, nyasa biar ia tergurunnya. Terus ha, permasalahan dua yang, dua yang tu apa yang kau doa macam apa? Dengan macam ia sebulan ini tu apa yang kau doa macam tu, cecen apa yang kau doa. Tuh nyasa biar, kena ni orang dua yang balik macam, mungkin jenis Thayni ni cik mana dia hor, tu ni tu doa macam tu. Eri mah, dua yang kaca, babi orang tu ngada meme ia sebulan ini deh. Rau impian lain kelu so, jasa biar biar le. Eri mah jadaga tu fikir dia korai cima tu nahtau ni tu aja nak cedok, luar ni aja nak cedok. Tu
ကိုဟောတော့ငါသူသောတာပန်ဖြစ်တယ်သူ့ဖေကိုဟောတဲ့တရားနာပြီးတော့သူကယ ahanan ဖြစ်သွားတယ်လူဘောနဲ့ပဲအဲ့တော့မြတ်စွာဘုရားကရှင်းပြတယ်ဓမ္မအတိတိထားတဲ့ပုဂ္ဂိုလ်တရားဟာယခင်ကလို့လူဘဝပြန်ပြီးတော့ကာမဂုဏ်အာယုန်နေတဲ့မှာနေမှာမဟုတ်တော့ဘူးတထေးကြီးကလည်းသူကိုယ်တိုင်ကသောတာပန်ဖြစ်သွားတော့နားလဲတယ်သဘောပေါက်တယ်သောသောယသဝဗျာအဲ့လိုပြောလိုက်တော့သဘောပေါက်ပြီးတော့ဒါဆိုလို့ရှိရင်ဗျာတပီတော့အိမ်ဆွမ်းစားကြွပေးပါယတနောက်ကခေါ်ပြီးတော့အဲ့လိုသွားအဲ့ဒီယတနော်တထေတယတဆိုသူကနေပြီးတော့သူ့ဘဝကိုပြန်ပြီးတော့ပြောလိုက်တာအဲ့ဒါသူ့ဝိလိတ်တော်နန္ဒာရီလိမ့်ချန်ထားလျက်နန္ဒာထားရီလိမ့်ချန်ထားတဲ့အတိုင်းသူ့ဝတ္တနောဝဆာကောင်းလာတွေဝဆင်ထားလေသဗ္ဗပရဏဗုဒ္ဓတော်လူတွေမှာဝဆင်တဲ့အစင်တစားအလုံးတစားဆင်ထားရင်တိတ်သောဝိစာပုရိအားဆိုတဲ့အသိဉာဏ်၃မျိုးလုံးကိုအစ္ဆကမိငါရရှိခဲ့တာဖြစ်တယ်လူ့ဘဝနဲ့သူတရားရပါတော့နော်ဘာမှသင်္ကန်းနေလဲဝဆရာမလို့ခေါင်းနဲ့ဝရင်းလို့ဆရာမလို့ပြီးတော့မှမြတ်စွာဘုရားအိဗိကုလို့ခေါ်လိုက်မှယန္တာဖြစ်သွားယဟန်ဖြစ်သွားတာလေလူဝနဲ့ယဟန်ဖြစ်တယ်လို့ခေါ်တယ်အိဗိခုယဟန်ဖြစ်သွားတာအဲ့ဒါကိုသူပြန်ပြောပြတာတိတ်သောဝိဇ္ဇာအစ္ဆကမေဝိဇ္ဇာဉဏ်၃ပါးကိုသူမျက်မှောက်ပြုပြီးပြီအဲ့ဝိဇ္ဇာဉဏ်ထဲမှာဒိဗ္ဗဆက်ပုပ္ပိနိဝါဒနုဒတိဆိုတာဘဝဟောင်းကိုပြန်အောင်မေနိုင်တာဒိဗ္ဗဆက်ခုဆိုတာဝိနည်းခြားကွယ်နေတဲ့အရာတွေကိုနတ်မျက်စိလိုမြင်နိုင်တာအသွဲခေယကြတော့ယ ahanan ဖြစ်တာပြောတာဒါကတော့ဝိပဿနာနဲ့မှယ ahanan ဖြစ်တယ်ရှေ့နှစ်ခုကသမထနဲ့ရတဲ့အဘိညာဉ်အသွဲခေယဆိုတာဝိပဿနာနဲ့ရတဲ့အဘိညာဉ်လို့သမထဝိပဿနာချင်းစင်ယ ahanan ဖြစ်သွားတယ်ဒါကြောင့်ကတံဗုဒ္ဓတာသာသနာမြတ်စွာဘုရားရဲ့အဆုံးအမတွေကိုသူဟာလုံးဝပြည့်ပြည့်စုံစုံလိုက်နာဆောင်ရွက်ပြီးဖြစ်ပါတယ်ဆိုတာကိုမကြာခဏထုတ်ပေါ်ပြီးသူအမတ်တရားစကားကိုပြောတာသူဟာထူချားတဲ့ပုဂ္ဂိုလ်ဖြစ်တယ်မို့နော်အဲ့ဒါလို့ဘဝမှာဆင်းရဲဒုက္ခမခံရဘဲနဲ့ထူချားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ထူချားတဲ့ပုဂ္ဂိုလ်တွေရှိတယ်အတိညာဆိုတာဟာမတူတတ်ဘူးပေါ့တချို့ကြတော့ပင်ပင်ပမန်ခံပြီးတော့ကျင့်နေရတာဒုတင်ကျင့်နေတော့ဘာလို့ကျင့်ရလဲနော်ဆင်းရဲခံပြီးကျင့်မှတရားလူရတဲ့ပုဂ္ဂိုလ်တွေရတတော်လို့ကြတော့လူဘွားမှလည်းစိန်နဲ့နေတယ်တရားနာတော့လည်းစိန်နဲ့နာရင်ကနေပြီးတော့အဝတ်စားတွေပါမလဲရသေးခင်ပဲယ ahanan ဖြစ်သွားတယ်ဟောဒီလိုလည်းရှိတယ်ဆိုတာရှိတယ်အမှန်တမ်းအားကြစရာကောင်းတယ်နော်ဖရာတွေထဲမှာလည်းပဲခေါ်တော်မှာပြဆိုဗျာပိန်ချုံနေအောင်ကိုချင့်နေရတာဖရာအလောင်းအားကြစရာမကောင်းဘူးအဲ့လိုကြီးဒုက္ခခံပြီးတော့ကတော့ဖရာအလောင်းတို့ကြတော့အဲ့လိုမဟုတ်ဘူးမင်းတို့ခဏဘေးဖယ်ကြအောင်ငါတော်တဲ့တယောက်တည်းနေလိုက်အောင်မယ်ဥယျာဉ်ထဲထွက်ရင်ကနေပြီးဖျားဖြစ်သွားတာဘလောက်ကောင်းနော်ဘလောက်ကောင်းအဲ့ဒါလို့တက်တက်တာတာနဲ့လည်းပဲတရားဥဒ္ဒေပြအသိဉာဏ်ကြီးကအဲ့ဒါလို့ရှိတယ်ပေါ့နော်ဘုရားဝင်နေကြည့်မယ်ဆိုရင်တချို့ဖျားကနန္ဒဘဝနေဆင်းပြီးဥယျာဉ်ထဲသွားလိုက်တာခဏလေးပဲတပတ်လောက်နေဖျားဖြစ်သွားကောရမမြတ်စွာဘုရားကျတော့6နှစ်ပတ်လုံးကျင့်လိုက်ရတာပိန်နေသွားကိုကျင့်ရတယ်ပြီးတော့လမ်းမနေလို့တစ်ခါပြန်ကျင့်ရပြန်အဲ့ဒါလို့တယောက်နဲ့တယောက်တူနဲ့တူတစ်ပါးနဲ့တစ်ပါးကွဲပြားခြားနားမှုတွေရှိတယ်လူတွေမှာလည်းတယောက်နဲ့တယောက်မတူကြဘူးပေါ့အဲယတလူပုဂ္ဂိုလ်မျိုးကတော့အခုလိုပဲခြားခြားတာတာနဲ့ပဲသူကယ ahanan ဖြစ်သွားတယ်ဆိုတာကိုသူပြန်ပြီးတော့ပြောပြတယ်အဲ့ဒီပြောပြခြင်းဟာသူ့ရဲ့အမှတ်တရစကားပဲတရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့အခုလိုမထေရတို့ရဲ့အမှတ်တရစကားတွေမှာမိမိတို့ရဲ့ကိုယ်တွေ့မိမိတို့ကိုယ်တိုင်ကြုံတွေ့ရတဲ့ဘဝအတွေ့အကြုံတွေနဲ့ဆက်ဆက်ပြီးတော့ကိုယ်ကျင့်ကြံကြိုးကိုအထောက်ခဲ့တဲ့တရားဓမ္မတွေဖော်ကျူးပြီးတော့အခုလိုအမှတ်တရစကားတွေကိုဆိုခဲ့ကြတာဖြစ်ပါတယ်ထိုအမှတ်တရစကားတွေကိုမှတ်သားနာယူပြီးမိမိတို့ကိုယ်တိုင်လည်းပဲအခုလိုကျင့်ကြံကြိုးကုန်အားထုတ်ကြမယ်ဆိုရင်ထိုပုဂ္ဂိုလ်သူမြတ်တွေရတဲ့အဆင့်ကို
ရှာရှိကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင် တတ္တဝါများစွာ ဖေးရန်ကွာ ချမ်းသာကြပါစေ တတ္တဝါများစွာ ဖေးရန်ကွာ ချမ်းသာကြပါစေ မေတ္တာရေကြံ သုံးငါဖြံ ရင်ကြံကြပါစေ မေတ္တာရေကြံ သုံးငါဖြံ ရင်ကြံကြပါစေ သရှိကြမ္မာ စိတ်ချမ်းသာ လူရဆန္ဒပြေပါစေ သရှိကြမ္မာ စိတ်ချမ်းသာ လူရဆန္ဒပြေပါစေ ဟောလန္တဒုက္ခပင်ကစား မေတ္တာပုန်ဣန္ဒုသင်္ကမာ မနောတရတိတဗ္ဗေတံဘဝယံတုသူကနကာ မေတ္တာပုန်ဣန္ဒုသင်္ကမာ စုပေါင်းပုအမေတ္တတဟုရောင်မြူပါဝင်ဝေလာမင်းနှင့်ရောင်ရှင်ရှေယုံပေါင်းဆောင်ရခြင်းကြောင့် သဗ္ဗေသံကျင့်မဲ့ဥဒုံနှုံးသောမြတ်စွာတတ္တဝါတို့ဤမနောတရသည်မြင်မြတ်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောင်ရအမြတ်ဤသာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာကြပန်းတို့သည်ဟောလန္တဝန္တာရွှေမြူဝုံမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ သူကနကလေအောင်လေးတဲ့ရောရှက်တင်ပြန်ပီတိတိဟုသောယနန်တို့သည်ဘဝရန်တုကောင်းစွာမဲ့သွေးကြိုင်လန်၍နေကြပါစေကုန်သတည်းအာမင်အာမင်အာလုံးဆိုကြမယ်အရှင်ဖေယားအရှင်ဖေယားဖေယားတပည့်တော်တို့သည် ธรรมอติญญังธรรมอติญญังญาสีมะตาลินญาสีมะตาลินนิพพานฉันทาโกนิพพานฉันทาโกยมอปุญไนบาตอจอกยมอปุญไนบาตอจอกธรรมอติญญังธรรมอติญญังญาสีเตยังญาสีเตยังสีตัญจะลเยธรรมตะเปนธรรมตะเปนชินจิมปา ကျလို့ကြွ၍ဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သားသာအာယုန်ထားလျက် อาจาจะบากุอิตยาโรเมกุตัตตวะวัตถุอสุสุรุภิญอสุสุรุภิญปูโซจะบากุอิปูโซจะบากุอิยะนิยะคุยะนิยะคุอาทุปิโลจายะโตอาทุปิโลจายะโตเตยาหอยะจินเตยาหอยะจินธรรมะเทศนา တရားနာရခြင်းတရားနာရခြင်းဓမ္မတဝနာဓမ္မတဝနာတရားတော်ကိုပေးလူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရနာအဖျားဖျားတို့သည် ဒုက္ခခတ်တဲ့ချုပ်ငြိယာမံယနေ့ပံဤအကြောင်းအထောက်ပံဖြစ်ပါစေသာရှင်ဘုရားဤကောင်းမှုဤအဖို့ဘာကကိုရှေးဥစွာ
သောမိစန္တေအာသောမိစန္တေအာအမြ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 ဝေငှပါကုန်၏ဝေငှပါကုန်၏ဘိဗ္ဗဘူဘွားဘိဗ္ဗဘူဘွားဆရာသမားမဆာ၍ဆရာသမားမဆာ၍ကဘသူကဘာသာကဘသူကဘာသာလူနတ်မြမာလူနတ်မြမာတတဝအမြတို့အာတတဝအမြတို့အားအမြအမြအမြဝေငှပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သည်ဖြစ်ကြပါစေကုန်သည်အာလော